Hello, Miming Techsta Myanmar Chuzubare. So now she video Maromaro. Home tab tema she John de Lila below. Inside the tema she Tuesday Lila Meso of Yoga Vare. Diame. Home tab tema not a Lila the Kushi Vadire. A palace solution. General Paragraph Crew Machine. The dialogue and Charlie upon Lime solution. The machine. Tab certainly John Webshibare. Tab settings with a palace solution. And then a Pioja. Test settings are original demand, media demand, name, class, student ID, subject, general, special be or yitaram hobau. The keyboard machine, the names will are the Yabitan, keyboard machine, test will are the Yadan, the Kupita go away die, Tamuli chair on Machibare, Tamuli Jaipo, general test setting, don't you have Chibare, forget no test setting, don't use less row, Sabi or Lila. Test setting, don't you would regional paragraph crew with our me. Paragraph create Bima machine, Dali would know dialogue and Chalukovare. Dali would connect solutions, know the my depth to Ashivare, depth to Clilo like bar. The my solutions, know the ma. Take my depth stop position with Yan Machibare, the marginal depth setting with Sabiro, don't you reckon, know 0 and Sabiro Jaleba. Lyman left so that you know Tomato Sabiro, Sam Javame. Lyman would left Halame, the my leader who Name Haleba, made my one who gave you the my set Haleba me. The 0 be one now that the Piago, Dwaba, 0 1 inch no. Now quite who no do mat how much they do 2 Neleba. 2 navy lines no left wage no some jam up to the in the whom young the Bahu 2 when they be cello like me. 2 be guys on no 3.5 to clear like me. Being no dinner whom young the set better low me. Being out of quarter 5 my how me. 5 be lines in the whom young the set back little me. Being okay. Clear be like bar. Okay, clear baby solution. You know, Lyman near my batagales in left target vare. Left sura, blue low to the sura, you know, Sabiro Gia. You know, the mark from my own name with Yaleba. Name Yabi so you know, give my sheer depth to Saliu, call it on it. You know, beta, son one, 2 Sura Magu. Casali Yala Machibare. You know, yes, Yashida, Sabiro Yaleba. Yabi don't know to share. You know, the mar 3.5 ma. You know, beta Malaysia, Dali Yaku, Reginald. Tab go red have video clear much by a tab go clear like an 3.5 Yao Casali Yao Valime. Being no yes, she has a yaba. Pizza is no 5 go Yaku, let tab go where you video. Nelly Bame. Being no the master jello yalebame. Yabi wise when and I call it by the marginal ban, tabby larum lesson, no sonoro. The Patama Lima, first Lima solution, you know, the namely necklace lineage, which no quite target position lady, which no blue young one, below the latest tably who clear below my blue young lesson. First Lima Lila gave it over, which no the second Lima original left lineman bait had a young Lila Machibare. The student name marginal to Namedical Yalebame, being no tab college and Edimas and no Jivadima, left lineman who. To Lyman look in Mia Machibare. Now class near Malaysia Leba. Pizza is when tab go Yaleba, tab go Yabi when the student ID Shibare, student ID Malay. You must do a ID late who Yabi Leba. Maybe in subject good hour, may subject near Malay Yalebame. Imagine only lamb solution, no dima. Eat. Left line don't be tired, left on my nini rapshabare, and you left on my nini vare. No, not a young dog, not a young dog, command no dima. Oh, my savage and solution, no depth setting at the mamma Jaldiva with the machine vadire. Can you depth setting you now Kuyadeniama, depth setting Malurolu, depth setting of Yami Shotion as when blue show am less out, Yoyavame. Depth setting blue and show am less when no by great Gruria, dialogue and Chao Dwame. Being Tepku, Clilobame. Being the machine clear woman, clear all clear laba, clear also mother, you go get on my body, clear all clear laba, being okay, clear like that, the machine possession, but I nearly machine of an age, no, Poman Sayalu Yare, the town of the market body. The Kumara, no left lineman edema, the town, Nantage, damage, no lila gay, like not the same original dema. Ba Grega di de ubiando ma tap to ubiando me no position ma son one big 0 and is up made ma standard alignment pian you me now good no the ma 2 where you like baro me son one only la pizza if you did 2 setပြီးတော့လေ့လာအောင်
0 center alignment နဲ့2ကိုယူပြီးသွားပြီဆိုရင် set ကို click လုပ်လိုက်ပါပြီးရင်နောက်တစ်ခုမှလည်းကျွန်တော်တို့စောင့်တော့ပေးခဲ့တဲ့အတိုင်း0ပြီးရင်2ကိုလာပါမယ်2ကိုကျွန်တော်တို့ဒီမှာ center ပြီးရင်2ကိုပြန်သွားမယ်ပြီးရင် set နောက်ကျွန်တော်တို့ 3.5 ကို click လုပ်လိုက်ပါ 3.5 ကို click လုပ်ပြီးဆိုရင် alignment center data ကို2ယူပြီးတော့ set လုပ်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ5ကိုယူပါမယ်ပြီးရင် center alignment data ကို2ယူမယ်data 2ယူတာဘာလို့လဲဆိုရင်ကျွန်တော် none ဆိုတဲ့နေရာမှာဒီတစ်ခုနဲ့တစ်ခုနေရာမှာဘာမှမပါပါဘူး data 2ယူလိုက်တဲ့နေရာမှာဒီတစ်ခုနဲ့တစ်ခုကြာကိုကျွန်တော် tab ခောက်လိုက်တဲ့အခါမှာဒီမှာ2ဆိုတဲ့နောက်မှာပြထားသလိုပဲဒါမျိုးအဆက်ကလေးတွေပေါ်အောင်လို့ကျွန်တော်2ယူလိုက်တာဖြစ်ပါတယ်ဒါကိုဆက်လုပ်လိုက်အောင်ဆက်လုပ်ပြီးသွားပြီဆိုရင်ကျွန်တော် OK ကို click လုပ်ပါမယ်ဒီမှာကျွန်တော်တို့အစောကရှေ့မှာရိုက်ခဲ့တဲ့အတိုင်းပဲ name ဆိုပြီးရိုက်လိုက်ပါပြီးရင် tab ကိုခောက်လိုက်တာနဲ့ကျွန်တော်ဒီမှာယူထားတဲ့အတိုင်းပဲ2ကိုယူထားတာဖြစ်တဲ့အတွက်2ရဲ့ဒီမှာအဆက်ကလေးတွေကိုမြင်တွေ့နေရမှာဖြစ်ပါတယ်နောက် class ပါ class ပြီးသွားပြီဆိုရင်လည်း tab ထပ်ခောက်လိုက်ပါဒီမှာ student id ဆိုပြီးရိုက်လိုက်ပါပြီးရင် tab ထပ်ခောက်လိုက်ပါပြီးရင် subject ဆိုပြီးရိုက်လိုက်ပါဒီမှာကျွန်တော်တို့အစောကယူခဲ့သလိုပဲ2 3.5 ယူထားရတဲ့နဲ့ဘာလို့ဒီနှစ်ခုကမညီတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ center alignment ယူထားတာဖြစ်တဲ့အတွက်ဒီမှာရှိတဲ့2ရဲ့ center ကိုဒီစာကြောင်းလေးရယူပြီးတော့ရေးထားတာဖြစ်ပါတယ်ဒီ student id ဆိုရင်လည်းကျွန်တော်တို့2ရဲ့ center ကိုယူပြီးတော့မှ student id ကိုရေးထားတာဖြစ်ပါတယ် subject 5ဆိုရင်လည်းဒီမှာ5ရဲ့ဒီဟာကြည့်လိုက်မယ်ဆိုရင် center တက်တယ်မှာပဲ subject ကိုရေးပေးထားတာဖြစ်ပါတယ်နောက်ကျွန်တော်တို့ enter ခောက်ပြီးတော့ name ကိုရေးရအောင်မောင်ပြီးရင် tab ခောက်လိုက်ပါပြီးရင် class ကိုလည်းကျွန်တော်တို့အစောအတိုင်းပဲ class b ဆိုပြီးပဲရိုက်လိုက်ပါမယ်ပြီးရင် tab ခောက်လိုက်ပါပြီးရင် student id မှာလည်းကျွန်တော်တို့ id တစ်ခုခုပဲထားလိုက်ပါပြီးရင် tab ရိုက်လိုက်ပါပြီးရင် subject နေရာမှာလည်း English ဆိုပြီးရိုက်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အစောက center alignment ယူထားတာဖြစ်တဲ့အတွက်ဒီမှာ class b ဆိုတဲ့ဥစ္စာလေးကဒီ class ကဒီမှာတစ်ဖက်တစ်ချက်ကို center ယူပြီးတော့ရေးထားတာဖြစ်ပါတယ်ဒီ student id ဆိုရင်လည်းကျွန်တော်တို့ဒီမှာဒီ E345 ဆိုတဲ့ဥစ္စာလေးကဒီ student id ရဲ့ center တက်တယ်မှာကြာနေပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ tab setting အားဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ2ဆိုရဲကျွန်တော်တို့ဒီမှာ tab တစ်ခုနဲ့တစ်ခုကြာကိုဆက်ကလေးတွေပေါ်အောင်အသုံးပြုတာရဲ့နောက်ကျွန်တော်တို့ center alignment ယူထားတဲ့အတွက်စလုံးလေးတစ်လုံးနဲ့တစ်လုံး center ယူပြီးတော့ရေးထားတာကိုကျွန်တော်တို့ဒီ tab setting ကိုကျွန်တော်တို့အသုံးပြုမယ်ဆိုရင်အဲ့လိုမျိုးလေးအသုံးပြုလို့ရပါတယ်နောက်ကျွန်တော်တို့ဒီမှာဒီ tab setting ကိုပြန်ပြီးဖြတ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ tab ကိုပြန်ဖြတ်ဖို့အတွက် paragraph ကဒီဘက်ကိုသွားမယ်ပြီးရင် tab ကိုပြန်သွားပြီးတော့မှ clear all ဆိုတာကို click လုပ်ပြီးတော့ OK ကို click လုပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဒီထိပ်မှာ tab setting ရပေးထားတဲ့ position line လေးတွေမရှိတော့ပါဘူးဒါကတော့ကျွန်တော်တို့နှစ်ခုလေ့လာပြီးသွားပြီဖြစ်ပါတယ်နောက်တစ်ခုထပ်ပြီးလေ့လာအောင်နောက်တစ်ခုမှဆိုလို့ရှိရင်ကျွန်တော်တို့ paragraph group ဝင်ကိုသွားပြီးတော့ဒီဘက်ကိုသွားမှ tab ကိုပဲပြန်သွားပါမယ်ပြီးရင်ကျွန်တော်တို့ position မှာ0ကနေစပါမယ်ကျွန်တော်တို့ center ယူပြီးသွားပြီဖြစ်တဲ့အတွက် right ကိုယူပါမယ် right ကိုယူပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရှိတဲ့အတိုင်း2ယူပြီးသွားပြီဖြစ်တဲ့အတွက်3ကနေစပြီးတော့ရေးပါမယ်0 3ပြီးသွားပြီဆိုလို့ရှိရင်ဒီမှာ right 3 set လုပ်ပါမယ်ပြီးရင်နောက်တစ်ခုကတော့ကျွန်တော်တို့2မှာထားမှာဖြစ်တဲ့အတွက် right 3 2ကို set လုပ်လိုက်ပါပြီးရင်ကျွန်တော်တို့ 3.5 ဒီမှာ right 3 set နောက် 5 ဒီမှာဆိုရင် right 3 set ကို click လုပ်ပြီးသွားပြီဆိုရင် OK ကို click လုပ်လိုက်ပါဒီမှာလည်းကျွန်တော်တို့အစောဆုံးရိုက်နေကြတဲ့အတိုင်းပဲ name ဆိုပြီးတော့ tab ခောက်မယ် tab ခောက်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာပြောင်းသွားတာတွေ့ရပါမယ် line လေးတွေပြောင်းနေတာကျွန်တော်တို့ဒီမှာ3ကိုအသုံးပြုထားတာပါဒါက2ကိုအသုံးပြုလို့မြင်ရတဲ့ line ဒါက3ကိုအသုံးပြုလို့မြင်ရတဲ့ line ပဲဖြစ်ပါတယ်နောက် class ဆိုပြီးရိုက်ပါမယ် tab ပါပြီးရင်နောက်ကျွန်တော်တို့ student id ပါပြီးရင် tab တက်ကောက်မယ်ပြီးရင် subject ရိုက်ပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ right alignment ကိုယူထားတာဖြစ်တဲ့အတွက်ဒီမှာ right ကိုယူပြီးတော့ရေးထားတာဖြစ်ပါတယ်ဒီမှာ right တဲ့မှာကြာပါတယ်စလုံးလေးတွေရဲ့အဆုံးကနောက်တစ်ကြောင်းဆက်ရိုက်လိုက်ရင်ပို့ပြီးတော့သိသွားပါလိမ့်မယ် name ကိုကျွန်တော်တို့အဆုံးအတိုင်းမောင်မဲရိုက်မယ်ပြီးရင် class ကို class C student id ကိုကျွန်တော်တို့ဒီမှာဆိုရင် I 786 tab ကိုရိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာအဆုံးအတိုင်းပဲ tab ယူထားတဲ့ကျွန်တော်တို့ line လေးတွေမြင်တွေ့ရမှာဖြစ်ပါတယ်နောက်ကျွန်တော်တို့ subject နေရာမှာဆိုလို့ရှိရင်ကျွန်တော် math ဆိုပြီးရိုက်လိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ဒါ right alignment ယူထားတာဖြစ်တဲ့အတွက်စလုံးလေးတွေက right ဘက်ကိုညီနေအောင်မြင်တွေ့ရမှာဖြစ်ပါတယ်
ဒါကတော့ကျွန်တော်တို့ right alignment နဲ့ဒီ data ပြောင်းတဲ့ data 3ကိုအသုံးပြုထားတဲ့ tab setting လေးပဲဖြစ်ပါတယ်နောက်တစ်ခုဆက်လေ့လာအောင်နောက်တစ်ခုလေ့လာဖို့အတွက်ကျွန်တော်တို့အရင်ရှိပြီးသားဒီ tab ကိုဖြတ်ပါမယ် tab ဖြတ်တဲ့အခါမှာလည်း paragraph ရဲ့ dialog box launcher ကိုသွားပြီးတော့မှ tab ကိုယူပြီးတော့ clear all ကို click လုပ်ပြီးတော့ okay ကို click လုပ်လိုက်မယ်ဆိုရင်ဒါ tab setting ပြတ်သွားပါပြီနောက် tab setting တစ်ခုလေ့လာဖို့အတွက်ကျွန်တော်တို့ tab ထဲကိုပြန်သွားပါမယ်ဒီ tab position မှာကျွန်တော်တို့0ကနေပဲပြန်စပါမယ်ပြီးရင် decimal ကိုယူပါမယ်ပြီးရင်တော့4ကိုယူပါမယ်ပြီးရင် set လုပ်ပါမယ်နောက်0ပြည့်သွားပြီဆိုရင်2ယူမယ် decimal 4 set 3.5 decimal 4 set now 5 decimal 4 set ကိုယူပြီးတော့ကျွန်တော်တို့ဒီမှာ okay ကို click လုပ်ပါမယ်ဒီမှာဆိုလို့ရှိရင်သူက decimal ဆိုတာဗာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ decimal အကြောင်းလေးနည်းနည်းပြောပြပါမယ် decimal ကကျွန်တော်တို့ tab ခေါက်တိုင်းပြောင်းသွားမှာမဟုတ်ပါဘူး decimal ကိုကျွန်တော်တို့ရေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာစမ်းလေးရေးပြပါမယ်ဒီအကြောင်းရေးပြီးသွားပြီဆိုရင် tab လေးခေါက်လိုက်ပါမယ်ဒီမှာ decimal ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ပြောပြပေးပါမယ် decimal လုပ်ပုံကတော့ကျွန်တော်တို့ full stop လေးရဲ့တစ်ဖက်တစ်ချက်မှာသူက decimal လေးကိုယူပြီးတော့ရေးတာဖြစ်ပါတယ် decimal လေးကိုကျွန်တော်တို့ဘယ်လိုအသုံးပြုမလဲဆိုလို့ရှိရင်ကျွန်တော်တို့စာကြောင်းတစ်ကြောင်းကိုရိုက်လိုက်ပါဒီမှာဆိုရင် my name is မောင်ဆိုပြီးရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ decimal လေးကိုသုံးလိုက်တာ ਨੇ နောက်ရိုက်မဲ့စာကြောင်းလေးကဒီဘက်ကိုမသွားတော့ပါဘူးဒီဘက်ကိုရွေ့မှာမဟုတ်ဘဲねဒီဘက်ကိုဆက်ပြီးသွားမှာဖြစ်ပါတယ်ဒီမှာကျွန်တော်ထပ်ရိုက်ပါမယ် Parisဒါ space ချလိုက်ပါဒီမှာဆိုရင်ကျွန်တော်တို့မြင်တွေ့ရတဲ့အတိုင်းပဲဒီမှာဒီ decimal ဆိုတဲ့ဒီ full stop လေးရဲ့ဒီဘက်ကို full stop လေးရဲ့ဒီနေရာမှာယူပြီးတော့မှဒီ tab setting အလုပ်လုပ်တာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဆက်ပြီးတော့ရိုက်ပြပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ခုမရိုက်ဘဲနဲ့ဒီတစ်ခုပဲကျွန်တော်ရှင်းပြပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ my name is မောင်မောင်ဆိုတဲ့အကြောင်းနဲ့ what's your name ဆိုတဲ့စာကြောင်းတွေကကျွန်တော်တို့ဒီမှာ layer မှာ full stop ချလိုက်တာဖြစ်တဲ့အတွက်ဒီ tab setting ရဲ့ဒီ layer မှာပဲသူကရောက်နေတာဖြစ်ပါတယ်နောက်တစ်ကြောင်းကိုရိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလိုပါပဲဒီ full stop နေရာမှာဒီ tab setting ကအလုပ်လုပ်မယ်ဒီပြီးရင်ဒီ tab setting ရဲ့ဒီဘက်ကတော့ကျွန်တော်တို့ full stop ရဲ့ဒီဘက်မှာဆက်ရိုက်တဲ့စာသားတွေကအလုပ်လုပ်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ decimal test ကိုလေ့လာရတာဖြစ်ပါတယ်နောက်ကျွန်တော်တို့ decimal ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဘာဆက်လေ့လာရမလဲဆိုလို့ရှိရင်နောက်တစ်ခုလေ့လာဖို့အတွက် tab ကိုသွားပြီးတော့မှ clear ကိုယူပြီးတော့ okay ကို click လုပ်လိုက်ပါပြီးသွားပြီဆိုရင်ကျွန်တော် tab ထဲကိုပြန်သွားပြီးတော့မှနောက် bar test ကိုလေ့လာမှာဖြစ်ပါတယ်ဘာကိုလေ့လာမယ်ဆိုလို့ရှိရင်ဘာကို click လုပ်လိုက်တာ ਨੇ ဒီအောက်ကလေ့လာရေးသုံးလို့ရမှာမဟုတ်တော့ပါဘူးကျွန်တော်တို့ဒီမှာဘာကိုယူမယ်ဆိုရင်0ယူမယ်ပြီးရင် set ယူမယ်နောက် 2.5 set 3.5 set ကျွန်တော်3ခုပဲယူလိုက်ပါမယ်ပြီးရင် okay ကိုယူပါမယ်ဒီမှာကျွန်တော်တို့ဒီမှာဆိုရင် 2.5 နဲ့ဒီ 3.5 နဲ့ကြာမှာဒီဘားလေးတွေရောက်နေတာဖြစ်ပါတယ်ကျွန်တော်တို့ဒီ0မှာလည်းဘားယူထားတာဖြစ်တဲ့အတွက်ဒီမှာလည်းကျွန်တော်တို့0ဘားလေးမှာကျွန်တော်တို့ဒီမှာဘားလေးရောက်နေပြီဖြစ်ပါတယ်ဒီကနေကျွန်တော်တို့ tab ကိုပဲခုံသွားပြီးတော့မှကျွန်တော်တို့နောက်ဘားတစ်ခုကိုရအောင်ရေးရမှာဖြစ်ပါတယ်နောက် tab ကိုခုံပြီးတော့မှကျွန်တော်တို့ဒီနောက်ဘားကိုရောက်ပြီဆိုရင်လည်းကိုရိုက်ချင်တဲ့စာကိုထပ်ရိုက်ပြီးတော့မှဒါမျိုးအသုံးပြုရတာဖြစ်ပါတယ်ဒါကတော့ bar test ပဲဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီ bar test ကပြီးသွားပြီဆိုရင်နောက်တစ်ခု bar test ကိုအသုံးမပြုတော့ဘူးပြန်ဖြတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ paragraph ရဲ့ tab ကိုသွားပြီးတော့မှ clear ကို click လုပ်ပြီးတော့ okay ကို click လုပ်လိုက်မယ်ဆိုရင်ဒါ bar test ဖြတ်သွားမှာဖြစ်ပါတယ်ဒါကျွန်တော်တို့ bar test ပြန်ဖြတ်လိုက်တာပါဒီကောင်လေးတွေကိုကျွန်တော်တို့ bar test ပြန်သုံးမယ်ဆိုရင်တော့အစောကကျွန်တော်ပြခဲ့တဲ့အတိုင်းပဲ bar test ကိုအသုံးပြုရမှာဖြစ်ပါတယ်ဒီ bar test ပြီးသွားပြီဆိုရင်ဒီ bar test ကဒီမှာကောင်းကောင်းသိပြီးတော့သုံးလို့အဆင်မပြေပါဘူးနောက် bar test ကဘယ်လိုအဆင်ပြေသလဲဆိုရင်ကျွန်တော်တို့ဒီမှာနည်းနည်းလေးသုံးပြပါမယ်ဒီမှာကျွန်တော်နာမည်လေးနှစ်ခုကိုကျွန်တော်နည်းနည်းနာမည်လေးခုလောက်ရိုက်လိုက်မယ်ကျွန်တော်ဒီမှာနာမည်သုံးခုကို comma ခံပြီးတော့ရိုက်ထားပါတယ်ဒါလေးတွေကို select ပေးပြီးတော့မှကျွန်တော်ဒီ insert ထဲကိုသွားပါမယ် insert ထဲကိုသွားရင် table လေးကိုသွားပြီးသွားရင်ဆိုရင်ဒီမှာ convert text to table ဆိုတာရှိပါတယ်ဒါလေးကို click လုပ်လိုက်ပါဒီမှာဆိုရင်ကျွန်တော် comma ခံပြီးတော့ရိုက်ထားတာဖြစ်တဲ့အတွက် comma ကိုဒီမှာရွေးလိုက်ပါပြီးရင် number of column မှာကျွန်တော်3ကိုရွေးပါမယ်ဒီမှာ3ထားမှာဖြစ်တဲ့အတွက် number of column မှာ3ထားပြီးတော့မှ okay ကို click လုပ်လိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီမှာဇယားကွက်လေးနဲ့မြင်တွေ့ရမှာဖြစ်ပါတယ်
ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအားဆိုရင်ဘာလို့ဆိုရင်ကျွန်တော်တို့ဒီမှာကော်မာလေးတွေခံပြီးတော့ရိုက်ထားတဲ့ဥစ္စာကိုကော်မာကိုမှကျွန်တော်တို့ဒီ bar text ဒီမှာရှိတဲ့ဒီဥစ္စာလေးကိုအသုံးပြုပြီးတော့မှဒီ insert တွေကိုသွားပြီးတော့ဒီမှာ convert text to table လေးကိုအသုံးပြီးတော့မှကျွန်တော်တို့ဒါမျိုး table လေးတစ်ခုလွယ်လွယ်ကူကူဆွဲလို့ရပါတယ်နောက် decimal ဆိုရင်လည်းကျွန်တော်တို့အသုံးပြုလို့ရပါသေးတယ် decimal ကိုအသုံးပြုမယ်ဆိုရင်တော့ကျွန်တော်တို့ decimal လေးတွေခံပြီးတော့ရိုက်ရမှာဖြစ်ပါတယ်ကျွန်တော်တို့နောက်ထပ် line လေးတစ်ခုမှာပဲကျွန်တော်တို့ဒါမျိုးစာကြောင်းလေးကိုကိုရိုက်ချင်တဲ့ဥစ္စာလေးရိုက်ပြီးတော့ full stop လေးနဲ့ဒါမျိုးပေးလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒါလေးကို select ပေးလိုက်ပါ select ပေးပြီးသွားပြီဆိုရင် insert ထဲကိုသွားပြီးတော့မှကျွန်တော်တို့ table ကို click လုပ်ပြီးတော့ convert text to table ကို click လုပ်လိုက်ပါဒီမှာဆိုလို့ရှိရင်ကျွန်တော်တို့များသောအားဖြင့်တိတ်ပြီးတော့မပြောင်းရပါဘူးသူ auto ရေးပြီးသားဖြစ်နေပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ numbers of columns ကို1မဲထားမလားကျွန်တော်တို့ဒီမှာ2ထားခြင်းလည်းရပါတယ်2ထားပြီးသွားပြီဆိုရင်ကျွန်တော်တို့ဒါကို okay ကို click လုပ်ပြီးလိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့အစောတော့လိုပဲလွယ်လွယ်ကူကူနဲ့ကျွန်တော်တို့ graph လေးတစ်ခုဒီ table လေးတစ်ခုကိုဆွဲပြီးသားဖြစ်သွားပါလိမ့်မယ်ဒါကတော့ကျွန်တော်ဒီ tutorial မှာဆိုလို့ရှိရင်ကျွန်တော်တို့ tab setting ကိုဘယ်လိုအသုံးပြုရသလဲကိုမလိုချင်တဲ့အခါကိုမသုံးချင်တဲ့ tab setting တွေကိုဘယ်လိုပြန်ဖြတ်ရသလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာပြောပြပေးခဲ့တာဖြစ်ပါတယ်နောက်ဗီဒီယိုမှာတော့ကျွန်တော်တို့ဒီ insert home ထဲမှာရှိတဲ့ကျွန်တော်တို့လေ့လာစရာလေးတွေနည်းနည်းကုန်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ insert ထဲကိုသွားပြီးတော့မှကျွန်တော်တို့ table set ကိုလေ့လာရမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်နောက်ထပ် Excel expert program ဆိုတဲ့ video program လေးအကြောင်းကိုနည်းငယ်ရှင်းပြချင်ပါတယ် Excel expert program ကတော့ကျွန်တော်တို့ဘာတွေလေ့လာလို့ရမလဲဆိုရင်ကျွန်တော်တို့ basic Excel calculation နဲ့ဆိုင်တဲ့အကြောင်းတွေလေ့လာလို့ရမယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ business Excel calculation တွေလေ့လာလို့ရမယ်နောက် advanced Excel calculation တွေလေ့လာလို့ရမယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့ additional Excel formula knowledge တွေကိုလေ့လာလို့ရမှာဖြစ်ပါတယ်အဲ့ program လေးကိုကျွန်တော်တို့လေ့လာဖို့အတွက်ကျွန်တော်အောက်မှာ program link လေးကိုကျွန်တော်ချပေးထားမှာဖြစ်ပါတယ်အဲ့ link လေးကိုသွားပြီးတော့မှကျွန်တော်ပြုလုပ်ပေးနေတဲ့ကျွန်တော်ရဲ့ Excel expert program လေးကိုဝင် join ပြီးတော့မှ Excel ကို expert ဖြစ်အောင်လေ့လာလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်